الذين آمنوا إذا نودي للصلاة من يوم الجمعة فاسعوا إلى ذكر الله وذروا البيع ذلكم خير لكم إن كنتم تعلمون صدق الله العظيم جينيو ليزا أتي تانا توكا شين تروسين باونو كميا ديني غا جدابري نيبو نو ديرو ملابشان جاين توكشاني ဒီတော့လမ်းမြရမ်ဇန်ရဲ့ဒုတိယမြောက်တောက်ချာကိုအင်ရှာအလာမနက်ဖြန်မှာကျွန်တော်တို့စုံစည်းခွင့်ရမှာဖြစ်တယ်။ဒီတော့ကျွန်တော်ဒီနေ့အစီအစဉ်မှာတော့တောက်ချာနေ့ဂျွန်မာနေ့နဲ့ပတ်သက်ပြီးထွန်းမြတ်မှုတွေနဲ့ဂျွန်မာနေ့မှာဘလို့အမလေလုတ်တင်လဲဆိုတဲ့အကြောင်းကိုကျွန်တော်ဟာဒီစ်စတိုရီတွေကနေပြီးတော့လာရှိထားတဲ့အချက်တွေကိုပြန်ပြောင်းပြီးတော့တင်ပြသွားမှာဖြစ်ပါတယ်။လေးစားတဲ့မိတ်ဆွေနှောင်းများခင်ဗျာဒီတော့ကျွန်တော်တို့မွတ်စလမန်တော်တော်များများဟာကျွန်မနေ့နဲ့ပတ်သက်လာရင်အမှုမဲ့အမှတ်မဲ့ပဲနေလိုက်ကြကျွန်တော်တို့ဒီတလောက်ပဲထင်ကြတယ်ကျွန်မနေ့ရောက်ရင်တောင်းဝန်ကပါလေတော့ဇူဟူနမတ်ကအစာပလီကိုသွားပြီးတော့ကျွန်မနမတ်ဖတ်လိုက်ဖို့ပဲအဲ့ဒီလောက်ပဲကျွန်တော်တို့ကျွန်မနေ့ရဲ့တောင်းဝန်လို့ထင်ကြတယ်တော့ကျွန်မနေ့ကိုတော်တော်ပော့ပော့ရွရွထားကြတယ်အမှန်တကယ်ကအဲ့ဒီလိုမဟုတ်ဘူးကျွန်မနေ့ရဲ့တနေ့လုံးဟာအင်တာမတ်ကိုပဲလိနေတယ်အင်တာမတ်ကိုပဲထွက်မြတ်တယ်ဒီတော့အဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်အင်ရှာအလာတင်ပြသွားမှာဖြစ်ပါတယ်။ဒီစားတင်မိတ်ဆွေညီနောင်များခင်ဗျာအလရှိမတ်တခင်ဟာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်ကမတိုင်ခင်မှာယဟူဒီတွေကိုတပတ်တာမှာအထွတ်မြတ်ဆုံးနေ့တစ်နေ့ရွေးချယ်ခိုင်းတဲ့ယဟူဒီတွေကစနေနေ့ကိုရွေးချယ်ခဲ့တယ်။နတ်စရာနီတွေကိုတပတ်တာမှာအထွတ်မြတ်ဆုံးနေ့တစ်နေ့ရွေးချယ်ခိုင်းတဲ့နတ်စရာနီတွေကတနေ့ငနေနေ့ကိုရွေးချယ်လိုက်တယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကိုရွေးချယ်ခိုင်းတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကတောက်ကြံနေကိုရွေးချယ်ခဲ့တယ်။နော်ဒီတောက်ကြံနေဟာအလတ်ထံတော်ပါမှာလည်းပဲငကူကလေးကရွေးချယ်ခြင်းခံရတဲ့အလရှိမတ်တခင်အင်တမတ်ကိုပဲနှိမ့်သက်တဲ့နေ့တစ်နေ့ဖြစ်တယ်။လေးစားတဲ့မိတ်ဆွေနေနောင်များခင်ဗျာတို့ပေမဲ့လည်းပဲအလရှိမတ်တခင်ဟာနော်ဒီအွမတ်အပေါ်မှာအလရှိမတ်တခင်အများကြီးညှာတာထောက်ထားထားတယ်။အရင်ရင်အွမတ်တွေမှာတပတ်တာအတွင်းသူတို့ရဲ့အထွတ်မြတ်ဆုံးနေ့ရောက်လာပြီဆိုလို့ရှိရင်မိုးလင်းကနေမိုးချုပ်အဘာဒတ်ထဲမှာပဲနေမွန်ကမိုးလင်းကနေမိုးချုပ်အဘာဒတ်ထဲမှာပဲနေမွန်ကအဲ့ဒီနေ့တစ်နေ့လုံးတခြားဘာအလုံးမလုပ်ခွင့်မရှိဘူးဒါကြောင့်ကျွန်တော်တို့ကြားဘူးလိမ့်မယ်တမန်တော်ဒါဝုဒ်အလัยဟိဆလမ်ရဲ့ခေတ်အခါမှာအုပ်စုတစုဟာတော့သူတို့ရဲ့ထွတ်မြတ်တဲ့နေ့ကစနေနေ့အဲ့ဒီနေ့မှာသူတို့ကိုတားထားတယ်ငါမဖမ်းရဘူးသူတို့ကငါတော့မဖမ်းဘူးဒါမဲ့အဲ့ဒီနေ့မှာသူတို့ကငါကိုပိုက်ကွန်သွားပြီးတော့ဆင်ထားတယ်ငါနေသူတို့ပိုက်တဲ့ရောက်လာရင်တနင်္ဂနွေနေ့လွယ်လွယ်လေးဖမ်းလိုက်မယ်။နော်အဲ့ဒီအပေါ်မှာအလရှိမတ်တခင်သူတို့ကိုစိတ်ဆိုးသွားတယ်။နော်သူတို့ကိုအလရှိမတ်တခင်မြောက်ဖြည့်စေလိုက်တယ်ကုနိုကေရတတန်ခါစီအင်။နော်ဒီတော့အရင်ရင်အွမတ်တွေမှာသူတို့ရဲ့ထွတ်မြတ်တဲ့နေ့တွေရောက်လာပြီဆိုရင်မိုးလီမိုးချုပ်အဘာဒတ်ပဲလုပ်ကြမယ်။ဂျန်နာဘာမှာလုပ်ခွင့်မရှိဘူး။တို့ပေမဲ့ဒီအွန်မတ်ကိုတော့အလရှိမတ်တခင်အင်မတန်ညှတာထားတယ်။အင်တမတ်ကိုပဲဒီအွန်မတ်ကိုရှော့ပို့ပေးထားတယ်။ဒီအွန်မတ်ကအထွတ်မြတ်ဆုံးနေ့တောက်ကြနေမှာနော်မိုးလင်းကနေမိုးချုပ်အဘာဒတ်မလုပ်ခိုင်းတာဘူး။ဂျွမ်းမာအချိန်လေးတစ်ချိန်ပဲဂျွမ်းမာနမတ်ဖတ်ဖို့တောင်းဝန်ပေးထားတယ်။လေးစားအတမိတ်ဆိတ်နေနောင်မြတ်ခင်များဒီတော့ဂျွမ်းမာနေ့ရဲ့တမိုင်းနဲ့ပတ်သက်ပြီးစာအုပ်တွေမှာရေးသားတင်ပြတယ်။တမန်တော်မြတ်ကြီးဆလ္လာလာအလัยဟိဆလမ်မဒီနာရှိမြို့တော်ကိုဟိဂျရတ်တော်မလုပ်သေးဘူး။တို့ပေမဲ့လည်းပဲမဒီနာကတချို့အန်ဆွာတွေတော့တမရမက်ဆလောက်ဆမ်စီမှာလာပြီးတော့အီမန်ယူလိုက်ပြီးအီမန်ယူပြီးတော့သူတို့မဒီနာမြို့မှာသူတို့တွေရှိနေတယ်တော့သူတို့ကမဒီနာရောက်တော့မဒီနာမှာရှိတဲ့တခြားသူတွေကိုလည်းပဲပန်ပြီးတော့အစ္စလာမ်ရဲ့ဒါဝတ်ပေးတယ်မက္ကာမှာကလွတ်လွတ်လပ်လပ်ဒီငယ်အလုပ်တွေကိုလုပ်လို့မရပေမဲ့မဒီနာမှာကအဲ့ဒီအချိန်မှာလွတ်လွတ်လပ်လပ်ဒီငယ်အလုပ်တွေကိုလုပ်လို့ရတယ်မဒီနာမှာတနည်းတခြားအရေးအတွက်အားဖြစ်လဲပဲအီမန်ရှင်တွေတိုးလာတယ်ဒီတော့အန်ဆာရီဆွာဘာတွေတဲ့ကဆွာဘာတစ်ပါးဖြစ်တဲ့ဟာဇတ်အစ်အဒ်ဘင်ဇူရာရာရဒီအလ္လာဟူတာလာအန်နုတခင်ကနော်သူတို့တွေးတယ်တိုင်မင်တယ်ယဟူဒီတွေစီမှာလဲသူတို့အထွတ်မြတ်ဆုံးနေစနေနေ့နော်နဆရာနီတွေမှာလဲသူတို့အထွတ်မြတ်ဆုံးနေတနင်္ဂနွေနေ့နော်ဒီတော့ငါတို့လည်းပဲရက်တရက်ယူပြီးအရိယကုံငါတို့အီဘာဒတ်တီးတန့်လို့ရအောင်ဆိုပြီးသူတို့တောက်ချာနေကိုယူပြီးသူတို့တောက်ချာနေမှာတီးတန့်နော်ဝိပုမှုတွေကိုသူတို့လုပ်ကြတယ်ဒီတော့ပထမဦးဆုံးဂျွမ်မာကိုတော့စပြီးတော့ဖတ်ခဲ့တာဟာဇတ်အစ်အဒ်ဘင်မဒီနာမှာဟာဇတ်အစ်အဒ်ဘင်ဆူရာရာရဒီအလ္လာဟူတာလာအန်နုတခင်ဖြစ်တယ်ဆိုပြီးတော့စီရတ်ဆာအုပ်တွေမှာရေးသားတင်ပြနော်ဒီအမလ်ကိုအလရှိမတ်တခင်လည်းပဲအင်တာနက်သက်ခဲ့တယ်နော်တမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဆလမ်ကလည်းအထွတ်မြတ်ဆုံးနေ့ကိုဂျွမ်မာနေ့အဖြစ်နဲ့ယူလိုက်တော့လုံးဝတိုက်ဆိုင်သွားတယ်
အဲ့ဒီနောက်ပိုင်းမှာအလရှိမတ်သခင်ကဂျွမ်မာနမတ်ကေဖရက်စ်ကေအမိတ်ကိုအလရှိမတ်သခင်ချပေးလိုက်တယ်။နော်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောဆမ်ကမဒီနာမှာတမန်တော်မြတ်ဆလောဆမ်ကနော်မဒီနာသားတွေကိုအစ္စလာမ်နဲ့ပတ်သက်ပြီးရှင်းပြပေးဖို့ကျမ်းမြတ်ကုရ်အန်ကိုသင်ပေးဖို့ဆိုပြီးတော့မက္ကာကနေဟာဇတ်မူဆပ်ဘင်အူမဲရ်ရဒီအလ္လာဟူတာလာအန်ဟူသခင်ကိုမဒီနာကိုလွှတ်ထားတယ်။နော်အဲ့ဒီလိုနဲ့တမန်တော်မြတ်ဆလောဆမ်ကနော်ဒီဆွာဘာကြီးကိုစာရေးပြီးအကြောင်းကြားတယ်အလတ်ပကနေဂျွမ်မာနမတ်ဖရက်စ်ဖြစ်သွားပြီးဒီတော့မဒီနာမှာဂျွမ်မာနမတ်ကိုစပြီးတော့ဖတ်တော့နော်ဒီတော့ဂျွမ်မာနမတ်အဖြစ်နဲ့တည်တံ့မဒီနာမှာစပြီးဥဆောင်ပြီးဝတ်ပြုခဲ့တဲ့သူကတော့ဟာဇတ်မူဆာဘင်အူမဲရ်ရဒီအလ္လာဟူတာလာအန်ဟူသခင်ဖြစ်တယ်နော်သူပြင်မဲ့လည်းပဲတမန်တော်မြတ်ကြီးဆလောဆမ်မက္ကာမာရေကဂျွမ်မာရဲ့အမိတ်ကြခဲ့ပြီးမဲ့လည်းပဲတမန်တော်မြတ်ဆလောဆမ်ဂျွမ်မာနမတ်ကိုပထမဦးဆုံးဝတ်ပြုခဲ့တာကတော့မက္ကာမှာမဟုတ်တမန်တော်မြတ်ကြီးဆလောဆမ်ကိုရိုင်းပထမဦးဆုံးဂျွမ်မာနမတ်ကိုဝတ်ပြုခဲ့တာကနော်မစီဒီကူဘာရဲ့အနာမှာတမန်တော်ဟစ်ဂျရတ်လုပ်လာပြီးမဒီနာကိုရောက်တော်မယ်နော်အဲ့ဒီလိုနဲ့မစီဒီကူဘာကိုရောက်တော်တမန်တော်မြတ်ဆလောဆမ်နော်အဲ့ဒီအချိန်မစီဒီကူဘာမဆောက်ပါသေးဘူးနော်အဲ့ဒီနေရာမှာတမန်တော်ခရီးတက်ထောင်လာတယ်ရက်တချို့နေပြီးနော်ဒီအွမတ်ကပထမဦးဆုံးသောပလီဝဲကျောင်းတော်မစီဒီကူဘာကိုအဲ့ဒီမှာတမန်တော်ဆောက်ခဲ့နော်အဲ့ဒီလိုနဲ့မစီဒီကူဘာကိုဆောက်ခဲ့ပြီးတဲ့နောက်နော်မစီဒီကူဘာမှာရက်တချို့နေပြီးတော့တမန်တော်မဆလောဆမ်အိတ်ကနေပြန်ပြီးတော့ထွက်လာတယ်။နော်အဲ့ဒီကနေပြန်ပြီးထွက်လာပြီးတော့နော်ဘလောက်မှမဝေးဘူး။နော်နေရာတစ်ခုပေါ့အဲ့ဒီနေရာကကပီလာရဲ့ဘနူဆာလင်ဘင်အော့ဖ်လို့ခေါ်တယ်။နော်အဲ့ဒီနေရာကိုတမန်တော်မဆလောဆမ်ရောက်လာပြီးတော့အဲ့ဒီနေရာမှာတမန်တော်မဆလောဆမ်ကပထမဦးဆုံးသောတမန်တော်မြတ်ကြီးဆလောဆမ်ပထမဦးဆုံးသောဂျွမ်မာနမတ်ကိုစပြီးတော့အဲ့ဒီနေရာမှာဖတ်လိုက်နော်အဲ့ဒီနေရာကိုပဲမစီဒီဂျူမာဆိုပြီးတော့ပလီတလုံးဆောက်လိုက်တယ်။နော်ဒီတော့မစီဒီကူဘာနဲ့အဲ့ဒီနေရာနဲ့ဘလောက်မှမဝေးဘူး။နော်ကျွန်တော်နော် hash သွားတော့ကနော်မဒီနာရောက်တော့မစီဒီကူဘာနေညဘက်ပဲမဂရစ်နမတ်ပြီးတော့ကျွန်တော်မစီဒီကူဘာမှာကျွန်တော်မဂရစ်ဖတ်တယ်။ဖတ်ပြီးသွားတဲ့အခါကျွန်တော်အဲ့ဒီမစီဒီဂျူမာကိုဒီတိုင်းတော့လည်းရောက်ဘူးတယ်။ဒါမဲ့နော်သွားကြည့်မယ်ဆိုပြီးကျွန်တော်မစီဒီကူဘာမှာမဂရစ်ဖတ်ပြီးတော့လမ်းလျှောက်ပြီးကျွန်တော်မစီဒီဂျူမာကိုသွားလိုက်တယ်။နော်လမ်းလျှောက်ပြီးသွားတာအလုံးလုံးလျှောက်ရရင်နိုင်ွက်မိနစ်40ဝန်းကျင်လောက်ပဲနော်အဲ့လောက်တော့မရှိတော့ဘူးထင်တယ်နော်လမ်းလျှောက်ပြီးသွားတာမစီဒီဂျူမာကိုရောက်သွားတယ်နော်အဲ့ဒါတမရမဆလောဆမ်ပထမဦးဆုံးဂျူမာနမတ်ဖတ်ခဲ့တဲ့နေရာမစီဂျူမာမှာကျွန်တော်နဖီလ်ဘိုင်ဖတ်ပြီးတော့လမ်းလျှောက်ပြီးပြန်လာတယ်မစီဒီကူဘာမှာအရှာနမတ်နော်ဂျမတ်မယက်ဒီဘူးဆိုရာကနီးနီးလေးပဲလေးစားအတဲမိတ်ဆင်းနေအောင်များခင်များနော်ဒါဟာဂျူမာနေ့ရဲ့တမိုင်းဖြစ်တယ်ဂျူမာနမတ်ကတမိုင်းဒီတော့ဂျွမ်မာနေ့နဲ့ပတ်သက်ပြီးဟာဒီသ်တော်မှာတမန်တော်မြတ်ကြီးဆလောဆမ်အမိတ်ရှိတဲ့ဟာဇတ်အဘူဟူရိုင်ရာရဒီအလာဟူတာလာအန်ဟူသခင်ဆင့်ပြန်တဲ့ကောလာရာဆူလူလာဟီဆလလာဟူအလัยဟီဆလမ်တမန်တော်အမိတ်ရှိတဲ့ခိုင်ရူယောင်မင်တွာလာတ်အလัยဟီရှမ်ဆူယောင်မုလ်ဂျွမ်အာနော်နေထွက်တဲ့နေ့တွေထဲမှာနော်နေထွက်တဲ့နေ့တွေထဲမှာနေရတော့နေတိုင်းထွက်တာပဲလေအကောင်းဆုံးသောနေထွက်ခြင်းဟာဒါဂျွမ်မာနေ့ပဲဖြစ်တယ်နော်အကောင်းဆုံးသောနေထွက်တဲ့နေဟာအဲ့ဒါဂျွမ်မာနေ့ပဲဖြစ်တယ်ဖီဟီအဲ့ဒီနေ့မှာခူလီကာအာဒမ်အာဒမ်အလိုင်စလမ်ကိုဖန်သင်းခဲ့တယ်ဝဖီဟီဥဒခီလ်ဂျန္နာအဲ့ဒီနေ့မှာအာဒမ်အလိုင်စလမ်ကိုအလ္လာဟ်ရှိမတ်သခင်ဂျန္နတ်ထဲကိုဝင်ရောက်စေခဲ့တယ်ဝဖီဟီဥခရီဂျာမင်ဟာအဲ့ဒီနေ့မှာပဲအလ္လာဟ်ရှိမတ်သခင်အာဒမ်အလိုင်စလမ်ကိုဂျန္နတ်ကနေဒုနီယာလောကကိုပြန်ပြီးတော့အလ္လာဟ်ရှိမတ်သခင်ပို့ဆောင်တော်မူခဲ့တယ်လေးစားအတဲမိတ်ဆွေနေ့နောက်များခင်များနော်ဒီတော့နော်ဘေရက်ဟာအင်တန်ထွမြက်လေအရေးပါလေအဲ့ဒီရက်မှာအရေးကြီးတဲ့အလုပ်တွေကိုလှုပ်ကြဆမြဲမဲမဟုတ်ဘူးလားဒီတော့အလရှင်မတ်သခင်ကတမန်တော်အာဒမ်အလိုင်ဆမ်ကိုဖန်သင်းတဲ့ကိစ္စကောတမန်တော်အာဒမ်အလိုင်ဆမ်ကိုဂျန္နတ်ထဲကိုဝင်ရောက်စေတဲ့ကိစ္စကောတမန်တော်အာဒမ်အလိုင်ဆမ်ကိုဂျန္နတ်ကနေဒုနီယာလောကကိုပို့တဲ့ကိစ္စဒါတွေဟာအင်တန်အရေးပါတဲ့ကိစ္စတွေပဲအဲ့ဒီကိစ္စတွေကိုအလရှင်မတ်သခင်ဘယ်ရက်မှာလှုပ်ခဲ့လဲနော်ဂျွမ်မာနေ့မှာလှုပ်ခဲ့တော့ဒါဟာဂျွမ်မာနေ့ဟာအလ္လာဟ်ရဲ့ထံတော်ပါမှာအင်တမောက်ကိုပဲဒါအလ္လာဟ်ရှင်နှစ်သက်တဲ့နေ့အရေးပါတဲ့နေ့ဆိုတာကိုကျွန်တော်တို့သိရတယ်ဒိသတဲ့မိတ်ဆွေနေနောက်များခင်များနောက်ဒီစတိုတီယမှာတမန်တော်မြတ်ကြီးဆလလာဟ်အလัยဟ်ဆလမ်အမိတ်ရှိတယ်ကောလ်ကောလ်ရာဆူလ ullah ဆလလာဟ်အလัยဟ်ဆလမ်မန်တဝဒွာဖာအဟ်ဆနလ်ဝူဇူနော်လူတစ်ယောက်ကဝူဇူလုပ်တယ်နော်ဂျွမ်မာနေ့မှာဝူဇူလုပ်တယ်ဝူဇူကိုလည်းပဲပစ္စလကလုပ်တာမဟုတ်ဖာအဟ်ဆနလ်ဝူဇူအင်တမတ်ကိုပဲတေချာကျနာစွာဆွန်နတ်တော်နဲ့အညီဝူဇူလုပ်တယ်ဆွမ်မအတလ်ဂျူမွအပြီးတဲ့နောက်ပိုင်းမှာသူဂျွမ်မာနမတ်ဖတ်ဖို့ဂျွမ်မာနမတ်ဖတ်ဖို့ပလီကိုသူရောက်လာတယ်ဖတ်စတမအ
ပလီရောက်တဲ့အခါမှာအီမမ်ကခွတ်ဘာကိုသူအသေးချာအယုံဆိုင်ပြီးနားထောင်တယ်ဝမ်အန်ဆွတ်သွားနော်ဘာစကားတစ်ခွန်းမှလည်းပဲသူပြောတာမျိုးမရှိဘူးဆိုလို့ရှိရင်နဲ့ကူဖီရာလာဟူမာဘိုင်နဟူဝဘိုင်နလ်ဂျွမ်းအာအဲ့ဒီဂျွမ်းမာနဲ့နောက်ဂျွမ်းမာရဲ့ဂျားမှာအလရှမတ်သခင်သူ့ကိုအပြစ်တွေအားလုံးမာဖ်လုပ်ပေးတော်မူလိုက်လိမ့်မယ်ဒေဇာအတမိတ်စိနေနောင်မြခင်များဒီတော့တပတ်စာအပြစ်ဘာဖြစ်သွားပြီလဲမာဖြစ်သွားပြီအဲ့ဒီတင်မကတိဘူးတဲ့ဝဇီယာတူဆလဆာနောက်ထပ်3ရက်ထပ်ပြီးတော့အပူအပြစ်တွေကိုအလမဖလုတ်ပေးဦးမယ်ဆိုတော့ဗနီးရဖြစ်သွားပြီလဲ10ရက်ဖြစ်သွားပြီဒီတော့ဂျူမာနမတ်ကိုတေးတေးချာချာဝူဇူလုတ်ပြီးတော့ဂျူမာနမတ်ကိုနော်တေးချာစောက်တီလိုက်တဲ့အကျိုးဆောင်ကပါလဲ10ရက်ကအပြစ်တွေအားလုံးအလရှင်မတကင်မဖလုတ်ပေးတော့မှုလိုက်လိမ့်မယ်တဲ့နော်ရှေ့ဆက်ပြီးတမန်တော်အမိန့်ရှိတယ်ဝမမတ်ဆလ်ဟာဆာဖကဒလကောနော်အဲ့ဒါပါလဲဆိုရင်ကျောက်စလစ်ခဲတွေကိုကင်နေခြင်းဟာဒါဟာအတိတ်ပဲမဲ့ဘာမှအကျိုးမရှိတဲ့ကိစ္စဖြစ်တယ်ဆိုတော့နော်ဒါဘာအတွက်ကြောင့်တမန်တော်ဆလောဆမ်အမိရှိတာလဲနော်ဒါနဲ့ပတ်သက်ပြီးဟာဒီစ်ကိုရှင်းလင်းတဲ့ပညာရှင်တွေကပြန်ပြီးရှင်းပြတယ်တမန်တော်ကြီးဆလလာဟ်အလိဆမ်ဂိတ်ခင်မှာမစဂျစ်နဘီကကျွန်တော်တို့အခုထိုင်နေတဲ့ပလီလိုကြွေပြားကတ်ထားတာမဟုတ်ဘူးမစဂျစ်နဘီရဲ့အောက်ခင်းကအကျန်းတွေကြီးနော်ဒီအောက်ခင်းကမြေကြီးတွေကျောက်စလစ်တွေပဲရှိတယ်မစဂျစ်နဘီရဲ့အောက်ခင်းကဒီလိုဆွာဘာတွေကနမတ်ဖတ်ဖို့လာတဲ့အခါမှာကောနမတ်ဖတ်တဲ့အခါမှာခုသမနားထောင်တဲ့အခါမှာအဲ့ဒီမြေကြီးပုံမှာပဲထိုင်ပြီးတော့နားထောင်ရတာနော်ဒီတော့တချို့ရှိတယ်နော်အဲ့ဒီလိုထိုင်နေတဲ့အချိန်ကျရင်နော်လက်နဲ့ကျောကျောက်စလစ်ခဲလေးတွေကိုကင်နေတာမျိုးတွေကျောက်စလစ်ခဲလေးတွေကိုနော်ဆော့နေတဲ့ပုံစံမျိုးလေးတွေအဲ့ဒီလိုမျိုးလောက်တာရှိတတ်တယ်ဒါကိုတမန်တော်မြတ်ကြီးဆလောဆမ်ကတားတာဖြစ်တဲ့ခုတ်ဘာနားထောင်နေတဲ့နေရာမှာကျောက်စလစ်ခဲတွေကိုကင်နေတာမျိုးလေးပဲမလုံနဲ့ကျွန်တော်တို့ဒီဘက်ခင်မှာဆိုရင်လည်းရှိတာပဲနော်တချို့လူတွေခုတ်ဘာနားထောင်နေဒါပေမဲ့ခုတ်ဘာတွေကိုအယုံမရှိဘူးအင်ဂျီစာကိုဒီလိုကင်နေတယ်တချို့ဖုန်းကိုကင်နေတယ်ဖုန်းကိုဟိုဘက်ကင်လိုက်ဒီဘက်ကင်လိုက်ပွင့်ကြည့်လိုက်နော်အဲ့ဒါမျိုးတွေလုံးဝမလုကခုတ်ဘာနားထောင်နေအချိန်မှာလက်ကိုပါငြိမ်ငြိမ်လေးထားပြီးခုတ်ဘာကိုအယုံဆိုင်ပြီးနားထောင်ရမယ်ဆိုတာကိုဒီဟာဒီစ်ကနေသိရတယ်လေးစားတဲ့မိတ်ဆွေနေနောင်များခင်များနောင်သစ်တော်တပုတ်ဝမ်အန်ဟူအန်နနဗီဆလလာဟူအလัยဟိဆလမ်ကောလ်တမရမြချီဆလလာဟူအလัยဟိဆလမ်စီကနေကြားသိရတဲ့အစ်ဆလာတူလ်ခမ်စ်နမတ်၅ချိန်ရဲ့ဝလ်ဂျူမာတူအီလလ်ဂျူမာနောင်ဂျူမာတစ်ခုနဲ့တစ်ခုကြားနမတ်၅ချိန်မှာနမတ်တစ်ခုနဲ့တစ်ခုကြားဂျူမာမှာဂျူမာတစ်ခုနဲ့တစ်ခုကြားဝရမ်ဒါနူအီလာရမဒါန်ရမဇန်တခုနဲ့တခုကြာဟာတဲ့မုကဖ်ဖီရာတွန်မာဘိုင်နဟွန်းနာအီဒဂျေတူနီဘတ်လ်ကဘာအီရ်နော်အဲ့ဒီတခုနဲ့တခုကြာကအဲ့ဒါဘာလဲဆိုရင်နော်အလိုတဘောကဘာလဲဆိုရင်ဥမာဖြစ်လူတယောက်ကဖဂျာတ်ဖတ်တယ်ဇူဟူလာဖတ်လိုက်ခြင်းကဖဂျာနဲ့ဇူဟူကြားထဲမှာလှုပ်ခဲတဲ့ဂွနာဆဂီရာအလုံးမဖြစ်သွားပြီအဆရ်ဖတ်လိုက်ခြင်းကဇူဟူနဲ့အဆရ်ကြားထဲမှာလှုပ်ခဲတဲ့ဂွနာဆဂီရာအလုံးမဖြစ်သွားပြီမဂရစ်ဖတ်လိုက်ခြင်းကမဂရစ်နဲ့အဆရ်ကြားထဲမှာလှုပ်ခဲတဲ့ဂွနာဆဂီရာအလုံးမဖြစ်သွားပြီဒီတိုင်းနော်မနက်ဖြန်ဂျူမာနမတ်ဖတ်လိုက်ခြင်းကပြီးခဲ့တဲ့ဂျူမာနဲ့နော်ဒီဂျူမာရဲ့ကြားထဲမှာရှိတဲ့လှုပ်ခဲမိတဲ့ဂွနာဆဂီရာအလုံးမှဖြစ်သွားပြီဒီတိုင်းမဲ့လူတစ်ယောက်ကလမ်းမဲ့ရမဇန်လကိုတေးချာတန်ဖိုးထားပြီးတော့ရိုသာထားပြီးတရာဗီဖတ်ပြီးစောက်တီလိုက်ခြင်းကရမဇန်တစ်ခုနဲ့တစ်ခုကြားမှာရှိတဲ့ဂွနာဆဂီရာအလုံးမှဖြစ်သွားပြီနော်ဒါမဲ့ဘာတော့မှမဖြစ်ဘူးလေဂွနာကဗီရာတော့မှဖြစ်ဘူးဂွနာကဗီရာကနေမှဖြစ်ဖို့တော့ဘာလို့အပ်လဲနော်ဂွနာကနေတောက်ပါလို့ကိုလိုအပ်တယ်ဂွနာဆဂီရာတွေကတော့အဲ့ဒီလိုပုံစံမျိုးနဲ့မှဖြစ်ဖြစ်သွားတယ်နော်ဒါကြောင့်မလို့ဒီဝဲတင်မှရှိတယ်လူတယောက်ဝူဇူလုပ်တဲ့နော်ဝူဇူလုပ်တဲ့အချိန်မှာနော်လူတယောက်နော်မျက်နာတစ်တဲ့မျက်နာနဲ့လှုပ်ထားတဲ့ကွနာဥမာဖြစ်မျက်လုံးနဲ့ပါးစပ်နဲ့လှုပ်ထားတဲ့ကွနာတွေအားလုံးနော်ကျွကျသွားတယ်ကွနာဆက်ကြည့်တာတွေနော်လူတယောက်လက်ကိုစီးတယ်လက်နဲ့လှုပ်ထားတဲ့ကွနာတွေအားလုံးကျွကျသွားတယ်ခြေထောက်ကိုစီးတယ်ခြေထောက်နဲ့လှုပ်ထားမိတဲ့ကွနာဆက်ကြည့်တာတွေအားလုံးကျွကျသွားတယ်အဇတ်အီမမ်အဘူနီဖာရဟမတူလာလိုက်တခင်နဲ့ပတ်သက်ပြီးလာရှိတယ်အီမမ်ဆပ်ကိုအလရှမတ်တခင်ဒီလိုကက်ရှ်ဖဲနော်အတွင်းဒီအထဲကနေမြင်နိုင်မှုအလတ်ချင်းမြစ်ခဲ့တယ်တဲ့နော်အီမမ်ဆပ်ဒီနာမှာလူတယောက်ဝူဇူလုပ်နေရင်ဝူဇူလုပ်ရင်းနဲ့ဂွနာတွေကိုကျွတ်ချနေတာကိုအီမမ်ဆပ်ကမြင်ရတော့နောက်ဆုံးအလတ်စီမှာသူကတောင်းတယ်ရလာဒီကက်ရှ်ဖဲကိုတော့ကျွန်တော်မျိုးမရပါရစေနဲ့ဒူရီရဲ့ဂွနာတွေကိုမြင်တွေ့နေရတဲ့အတွက်လေးစားအတန်မိတ်ဆီနေနောင်များခင်များနော်ဒီတော့နော်ဖီကာရဲ့အီမမ်နေကြားထဲမှာနော်အကွေးအလွဲရှိတယ်နော်လူတယောက်ဝူဇူလုပ်ပြီးထားတဲ့ရေကနော်အဲ့ဒီရှင်နဲ့ပတ်သက်ပြီးတန့်လားမတန့်ဘူးလားပြန်သုံးလို့ပိုင်လားမပိုင်ဘူးလားအဲ့ဒါနဲ့ပတ်သက်ပြီးအကွေးလွဲနဲ့ပတ်သက်ပြီးဆွေးနေတဲ့အခါမှာအဓိကဒီကောင်းစင်နဲ့ဆွေးနေတယ်နော်လူတယောက်ဝူဇူလှုပ်ထားတဲ့ရေကတော့အမြင်အားဖြစ်တော့တန့်နော်ကျွန်တော်တို့အခုဝူဇူလှုပ်လိုက်တယ်မျက်နှာတစ်လိုက်မျက်နှာတစ်ပြီးကြာလာတဲ့ရေက
နော်ဒီလိုတော့ညှပ်ပတ်သွားတာတော့မရှိဘူးလေသူ့ပေမဲ့လည်းပဲဖီကာပညာရှင်တွေကဗာပြောလဲအဲ့ဒီရေကလည်းပဲဒါနဂျာဆက်ဖြစ်သွားပြီညှပ်ပတ်သွားတယ်ဒီရေကနော်လူတယောက်မျက်နှာတင်လိုက်လို့မျက်နှာကိုထိပြီးကြာလာတဲ့ရေကမျက်နှာကိုယ်တိုင်တန့်နေတော့မျက်နှာကိုထိပြီးကြာလာတဲ့ရေတယ်နော်အမြင်အားဖြင့်တော့တန့်နေသူ့ပေမဲ့အဲ့ဒီရေထဲမှာဘာတွေပါသွားလဲဆိုတော့မျက်နှာနဲ့လှုပ်ထားတဲ့ဂုဏတွေရေထဲမှာပါသွားတယ်နော်အဲ့ဒီအတွက်အဲ့ဒီရေမတန်းတော့ဘူးဆိုပြီးဖေကပညာရှင်တချို့ကတင်ပြဥပမာဖြစ်လက်နဲ့နော်လူတစ်ယောက်လက်နဲ့ဝူဆူလုပ်တယ်ဝူဆူလက်နဲ့လက်ကိုဝူဆူရေးဆေးလိုက်တယ်ဆေးပြီးလက်ကနေပြီးတော့ဝူဆူရေးတွေကျသွားတယ်ဒီလိုအားဖြစ်တော့အဲ့ဒီဝူဆူရေးတွေညှပ်သွားတာမျိုးတော့မဟုတ်အယောင်လေးပဲမပြောင်းသွားဘူးဒါပေမဲ့ဖေကပညာရှင်တချို့ကပြောတယ်အဲ့ဒါနာပါဖြစ်သွားပြီးမတန်းတော့နော်သူ့လက်ကတော့တန့်တယ်သူ့လက်နဲ့ထိပြီးကျသွားတဲ့ရေလေးပဲတန့်နေတယ်ဒါပေမဲ့သူ့လက်နဲ့လှုပ်ထားတဲ့ကုနာတွေအဲ့ဒီတဲမှာနော်ချုပ်ပြီးတော့ပါသွားတဲ့အတွက်အဲ့ဒီရေမတန်းတော့ဘူးလေးစားတဲမိတ်ဆွေကြီးနောက်များခင်များနော်ဒါကြောင့်နော်လူတစ်ယောက်ကနော်ဟိုဂျွန်မာနီကိုတန်ဖိုးထားပြီးဒါသူတော်စင်ရဲ့တကြွတပါအထွေချုံပေါ့နော်ဂျွန်မာနီကိုလူတစ်ယောက်ကနော်တန်ဖိုးထားပြီးဖြတ်တန်းနေဆိုရင်နောက်ထပ်ဂျွန်မာနီတိအလရှိမတ်တခင်သူ့ကိုနော်ကောင်းမွန်စွာအလမိနေနာခံပြီးနေထိုင်နိုင်တဲ့တော်ဖစ်အလပေးလိုက်တယ်နော်လူတယောက်ရဲ့ဂျွန်မာနီကိုအလလက်ခံလိုက်ပြီးဆိုရင်တပတ်လုံးစာလက်ခံမှုကိုရရှိသွားတယ်။လူတယောက်ရဲ့ရမဒန်ကိုအလလက်ခံလိုက်ပြီးဆိုရင်နောက်နေ့ရမဇန်တိအလလက်ခံနိုင်အလလက်ခံတော်မူလိုက်တယ်။နော်နောက်နေ့ရမဇန်တိသူကောင်းမွန်စွာနော်အလမိနာခံပြီးဖြတ်သန်းနိုင်တဲ့တော်ဖစ်အလပေးလိုက်။နော်လူတယောက်ရဲ့ဟက်ကိုအလလက်ခံလိုက်ပြီးဆိုရင်နော်သူကွယ်လွန်တဲ့အချိန်ထိနော်လူကောင်းတယောက်အဖြစ်နဲ့နေထိုင်နိုင်တဲ့တော်ဖစ်အလရှင်မတကင်ပြီးတော်မူလိုက်တယ်။လေးစားတဲမိစိနေနောက်များခင်များနော်နောင်းဒီစတော်တရတမရမြချီဆလောက်ဆမမိတ်ရှိတယ်နော်ဟာဇတ်အဗ္ဒူလာဘင်ဥမာရဒီအလာဟူတာလာအနုတခင်ဆင့်ပြန်တယ်တမရမဆလောက်ဆမဒီလိုအမိတ်ရှိတာကိုကျွန်တော်ကြားခဲ့ရတယ်တဲ့နော်တမရမဆလောက်ဆမအဝါဒီမင်ဘာရီတမရမဆလောက်ဆမမင်ဘာပေါ်ကနေခွတ်ဘာပေးနေရင်းနဲ့လယန်တဟီယန်နာအကဝါမွန်အန်ဝဒအီဟီမုလ်ဂျူမအာဒ်လူတွေကိုဂျူမာနမတ်စတီလှုပ်ချင်းကနေပြီးတော့တားဆီးကြနော်တားဆီးကြပါကြောက်လဲဆိုလို့ရှင်အဲ့ဒီလိုမတားကြဘူးဆိုလို့ရှင်နော်လူတွေဂျွမာနမတ်လွတ်လိုက်မယ်ဆိုလို့ရှင်လယခတိမန်နလ္လာဟူအလာကူလူဘီဟ်သူတို့ရဲ့နှလုံးသားထဲမှာအလရှမတ်တခင်တစိတ်ခတ်လိုက်လိမ့်မယ်အလရှမတ်တခင်တစိတ်ခတ်လိုက်လိမ့်မယ်ဂျွမာမဖတ်ပဲနေတဲ့သူရဲ့နှလုံးသားထဲမှာအလရှမတ်တခင်တစိတ်ခတ်လိုက်လိမ့်မယ်အဲ့ဒီတစိတ်ခတ်တာတစိတ်နှိပ်တာခံလိုက်ရတဲ့သူဟာဆွမ်မလယကူနုနမီနလ်ဂါဖီလင်သူဟာဂါဖီလင်ကာဖီလင်းနေကစင်းနဲ့မှာပါသွားမယ်ဆိုတာအလရှမတ်တခင်သူ့ကိုကောင်းမှုတွေလုပ်နိုင်တဲ့အရေးချင်းရုပ်သိမ်းလိုက်လိမ့်မယ်။နော်သူသူ့ရဲ့ခြင်းထဲမှာကောင်းမှုလုပ်ခြင်းနဲ့စိတ်လုံးဝရှိတော့မှာမဟုတ်ဘူး။ကောင်းမှုတွေလုပ်နိုင်တဲ့တော်ဖစ်ကိုအလရုပ်သိမ်းပြီးတော့အလကိုမိလျော်ပြီးနေထိုင်တဲ့သူတွေရဲ့စင်းနဲ့မှာနော်သူ့ကိုအလရှမတ်တခင်အဲ့ဒီပုံစံနဲ့နေထိုင်သွားအောင်အလပြုလုပ်တော့မှုလိုက်လိမ့်မယ်။အဲ့ဒီအတွက်ကြောင့်မလို့ဂျွမာနမတ်ကိုလွတ်ခြင်းဟာအင်တမောက်ကိုပဲကြောက်เสียကောင်းတဲ့အင်တန်ကြီးလေးတဲ့ကုနာဖြစ်တယ်လေးစားတဲ့မိစိန်နေအောင်များခင်ဗျာနောင်းဒီစတော်တီးရမှာတမရမြချီဆလောက်ဆမမေ့ရှိတယ်အနီဘီနဥမာရဒီအလ္လာဟ်အန်နရာဆူလလာဟ်ဆလလာဟ်အလัยဟီဝဆလမ်ကောလာအီဇာဂျာအဟဒူကုမ်လ်ဂျူမာဖလ်ယက်တဆလ်နော်ဟဇရတ်အဗ္ဒူလာဟ်ဘင်ဥမာရဒီအလ္လာဟ်တာလာအနုကတခင်ဆင့်ပြန်တယ်တမရမြချီဆလောက်ဆမအမေ့ရှိတယ်နော်ဂျူမာနမတ်ဖတ်ဖို့လာမယ်ဆိုလို့ရှင်ဖလ်ယက်တဆလ်နော်ရေချိုးပြီးလာကြနော်ရေချိုးရမယ်ဆိုပြီးတမတော်အမေ့ရှိတယ်ဒီတော့နော်ဂျွန်မာနီရေချိုးခြင်းနဲ့ပတ်သက်ပြီးနော်ဖီကာပညာရှင်တွေအားလုံးကနော်တဏီတညွတ်ထဲသတ်မှတ်တယ်ဒါဟာဆွန်နတ်ပါဆိုပြီးတော့နော်သူပင်နဲ့မဲ့လည်းပဲအစ္စလာမ်ရဲ့အစအစမှာဂျွန်မာနီရေချိုးခြင်းဟာဝါဂျစ်ဖြစ်ခဲ့ဂျွန်မာနီရေမချိုးမနေရတောင်းဝန်ပေးခဲ့ဘာကြောင့်လဲဆိုရင်နဲ့အစ္စလာမ်ရဲ့အစအစမှာဆဟာဘာတွေကအင်တာမောက်ကိုပဲစင်းရဲကြနော်ဒီတိုင်းပဲဆဟာဘာတွေအများစုကအလုလုတဲ့အခါမှာအင်တာမောက်ကိုပဲပင်ပန်းတဲ့ကြံတန်းတဲ့အလုပ်တွေကိုနော်ညောညပါလှုပ်ကြရတယ်နော်ညောညမှာမနာတဲ့အလုပ်လုပ်ရတဲ့အတွက်သူတို့စီမှာနေ့စဉ်ရီချိုးဖို့လည်းပဲအချိန်မရောက်နော်နောက်တစ်ခုကဇွာဘာဒီစီမှာအင်ဂျီအပူမရှိကြအောင်များသောအဖြစ်အဲ့ဒီခက်ကလူတွေကအင်ဂျီတွေနော်လူတယောက်စီမှာနော်ပြည်လေတဲ့သူစုဆိုတာအင်ဂျီနှစ်ထည်ပဲရှိတယ်ချမ်းသာတဲ့သူစီမှာ3တည်4တည်လောက်ရှိမှတာမန်လူကတစ်ထည်ပဲရှိတယ်အဲ့တစ်ထည်ကိုဝိအဲ့ဒီတစ်ထည်လျှော်အဲ့ဒီတစ်ထည်လျှော်ပြီးအဲ့တစ်ထည်ပဲပြန်ဝိဒါဟာတာမန်သူကအဲ့ဒီလိုအနေထားဒီတော့ရေခဏခဏချိုးဖို့အတွက်အင်ဂျီလေးပဲအပူအများကြီးမရှိဘူးเนาะအဲ့ဒီအပေါ်မှာဂျွန်မာနီကိုဒီတိုင်းကြီးလာလိုက်မယ်ဆိုရင်အင်ဂျီတွေညှပ်ပတ်နေလိမ့်မယ်ခန္ဓာကိုယ်ညှပ်ပတ်နေလိမ့်မယ်ဂျွန်မာနီဆိုတာကပလီမာလူစုယုံနေနေဖြစ်တော့เนาะပလီမာနန်းစုံနေလိမ့်မယ်သူစီကလည်းအနန့်ထွက်သူစီကလည်းအနန့်ထွက်
အဲ့ဒီအတွက်ကြောင့်မို့လို့เนาะတမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝဆလမ်ကအစ္စလာမ်ရဲ့အစအစမှာဂျွမ်မာနေ့မှာเนาะရီချိုးဖို့ဝါဂျစ်မလုပ်မနေရတောင်းဝန်ဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝဆလမ်တတ်မှတ်ခဲ့တယ်အစ္စလာမ်ရဲ့အစအစမှာဂျွမ်မာနေ့ရီချိုးခြင်းဟာဝါဂျစ်မလုပ်မနေရတောင်းဝန်ဖြစ်ခဲ့သူပေမဲ့လည်းပဲနောက်ပိုင်းမှာဆွာဘာတွေတည်လေလာခဲ့ကြတယ်เนาะအဝိစာတွေဖိုးတည်လာတယ်အဲ့ဒီအပေါ်မှာတမန်တော်မြတ်ကြီးဆလောက်ဆမ်အလရှမတ်တခင်ဘက်ကနေဒီလိုအမိကိုရှော့ပေးလိုက်တဲ့ဝါချစ်တော်မဟုတ်တော့ဘူး။တော့အဲ့ဒီလိုနဲ့ဂျွမ်မာနေ့ရေချိုးခြင်းဟာဆွန်နတ်အဖြစ်နဲ့ကြံခဲ့တယ်။ဒါကြောင့်ဂျွမ်မာနေ့ရေချိုးခြင်းဆွန်နတ်ဖြစ်ဘလို့မဆိုဝါချစ်မဟုတ်ပြီညာလေကျွန်တော်တို့တွေဂျွမ်မာနေ့ကိုတော့ဂယုတဆိုင်နဲ့ရေချိုးတဲ့တော့ဒီတော့အမျိုးသားတွေလည်းပဲရေချိုးတဲ့နဲ့အမျိုးသမီးတွေလည်းပဲဂျွမ်မာနေ့ဂျွမ်မာနမတ်ဖတ်ဖို့တော့တောင်းဝန်မရှိဘူးအမျိုးသမီးအတွက်သူ့ပေမဲ့လည်းပဲရေတော့ချိုးတင်တယ်နော်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဂျွမ်မာနေ့ရေချိုးခြင်းကြောင့်နော်ဒီဆွန်နတ်ကိုလိုက်နာရအကျိုးဆောင်ကိုရမှာပဲဒီတော့ကောင်းပြီဂျွမ်မာနေ့ရေချိုးရမယ်ဆိုတော့ဂျွမ်မာနေ့ရဲ့ဘေးအချိန်မှာရေချိုးတင်နော်ဒီတော့ပြင်နာရှင်တွေကတင်ပြတယ်ဂျွမ်မာနေ့ရေချိုးခြင်းဟာနော်ဒီဆွန်နတ်အပေါ်မှာလိုက်နာတဲ့အနေနဲ့ရေချိုးမယ်ဆိုရင်တော့ဆိုဘီဆာဒစ်ပေါ့ဖာဂျာအချိန်ကနေစပြီးဂျွမ်မာမတိုင်ခင်ကြားထဲမှာရေချိုးခြင်းတာနော်ဒါဆွန်နတ်ဖြစ်တယ်နော်လူတစ်ယောက်ကဖာဂျာမတိုင်ခင်ဟိုအစိုးကြီးတွေကရေချိုးတယ်ဆိုရင်တော့အဲ့ဒါဆွန်နတ်ကိုဆွန်နတ်မဖြစ်တော့ဘူးပေါ့နော်ဒါတော့ရေချိုးတာတော့ချိုးလို့ပြီးသွားတာပေါ့ဆွန်နတ်မဖြစ်ဘူးနော်ဂျွမ်မာပြီးညနေရောက်မှရေချိုးရင်လည်းပဲဒါဆွန်နတ်အပေါ်မှာလိုက်နာရမကြနော်ဖာဂျာအချိန်ကနေစပြီးတော့နော်ဒီဇဝါမတိုင်ခင်ကြားထဲမှာရေချိုးခြင်းဒီဒါဆွန်နတ်အပေါ်မှာလိုက်နာခြင်း300ရောက်တယ်ဒီတော့အကောင်းဆုံးကတော့ပါလေအကောင်းဆုံးကရေချိုးပြီးเนาะကျွန်တော်တို့ဝူဇူလုပ်တယ်အဲ့ဒီရေချိုးရင်းလုပ်တဲ့ဝူဇူနဲ့တခါတည်းဂျွမ်မာနမတ်ကိုလာဖတ်လိုက်တာအဲ့ဒါအကောင်းဆုံးပဲအကောင်းဆုံးပဲအချက်ဖဂျရ်ပီဆိုတီတီချိုးလေးပဲဆွန်နတ်အပေါ်မှာလိုက်နာရရောက်တယ်ဆွန်နတ်အပေါ်မှာလိုက်နာတဲ့ဆော့ဝတ်တော်ရမှာပဲသူ့ပြင်မဲ့လည်းပဲပူကောင်းတာတော့เนาะနေ့လေ17နာရီ10နာရီခွဲလောက်ပေါ့အဲ့ဒီအချိန်ရေချိုးเนาะ17နာရီလောက်ရေချိုးရေချိုးပြီးရေချိုးရင်းနဲ့တခါတည်းဝူဇူလုပ်မှာပဲလေနော်အဲ့ဒီလိုနဲ့အဲ့ဒီလိုရေချိုးပြီးတော့ဝူဇူလုပ်ပြီးတော့နော်ဒီအဲ့ဒီဝူဇူနဲ့ပဲတခါတည်းဂျွမ်မာနမတ်ကိုဖတ်လိုက်တာအဲ့ဒါအကောင်းဆုံးဖြစ်တယ်နော်ဂျွမ်မာနေ့ရေချိုးတဲ့နေရာမှာလေးပဲပြင်နာရှင်တွေကတင်ပြတယ်ဒီလိုပုံစံရေချိုးပါနော်ဂျူနူဘီဖြစ်ထားတဲ့သူတယောက်ခန္ဓာကိုယ်မတန့်တဲ့သူတယောက်ဂျနာဘတ်ဖြစ်ထားတဲ့သူတယောက်ရေချိုးတဲ့အခါမှာဘလို့ရေချိုးလဲအဲ့ဒီလိုချိုးဆိုလိုတာကအပေါ်ယံမချိုးနဲ့နှိုက်နှိုက်ချွတ်ချွတ်ချိုးနော်အပေါ်ယံရေလောင်းယုံမဟုတ်တေးချခန္ဓာကိုယ်ကိုနှိုက်နှိုက်ချွတ်ချိုးစီကြောတန့်ရှင်းပြီးတန့်ဆင်ပြီးတော့ရေချိုးကြရေချိုးရမယ်ဂျွမ်မာနေ့မှာလိစအတဲမိတ်ဆင်ကြီးတော်များခင်များဒါကြောင့်ကျွန်တော်တို့အိမ်ထဲမှာလူကြီးကလေးအားလုံးဂျွမ်မာနေ့ရေချိုးတဲ့အလေအသင့်အလေအကျင့်လုပ်တင်နေနော်နောဟဒီစ်တော်တရားမှာတမန်တော်များကြီးဆလောက်ဆမ်အမိရှိတယ်ဒီဟဒီစ်မှာတမန်တော်ဆလလောအလိုင်ဆမ်ကအင်တမကိုပဲဂျွမ်မာနေ့မှာလောကမဲ့ကိစ္စတွေကိုပြည့်ပြည့်စုံစုံအမိရှိထားတယ်။ကောလာရဆူလ္လာဟ်ဆလလောအလိုင်ဆလမ်ယောဂတသီလူရဂျူလွန်းယောမလ်ဂျွမ်မာ။နော်ဂျွမ်မာနေ့မှာဘာလို့ကမလဲရေချိုးရ။ဝါယတတဝဟရူမစ်တဝါအမင်တူဟရင်။နော်ခန္ဓာကိုယ်ရဲ့တန်ရှင်းမှုကိုအတတ်နိုင်ဆုံးရယူရမယ်။နော်ဒီစကလုံးကြီးအောက်မှာဒီပညာရှင်တွေကရှင်းပြတယ်ဒီတော့ရေချိုးယုံတွေမကောက်ခန္ဓာကိုယ်ရဲ့တန်ရှင်းမှုကိုအတတ်နိုင်ဆုံးရယူရမယ်ဆိုတော့ခန္ဓာကိုယ်ရဲ့တန်ရှင်းမှုပေါ့ဥမာဖြစ်လက်သေးညှက်တာအဲ့ဒါလည်းပဲလုပ်ရမယ်နော်ဒီတိုင်းပဲကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အငွှင်းအမြင်တွေနော်ဂျိုင်းရဲ့အငွှင်းအမြင်တွေခြားအောက်ကအငွှင်းအမြင်တွေအဲ့ဒါတွေကိုတန်ရှင်းလုပ်တာအဲ့ဒါလည်းပဲဂျွမ်မာနေ့မှာလုပ်ခြင်းဆွန်နတ်ဖြစ်တယ်နော်ဒီတော့ဂျွမ်မာနေ့မှာရေချိုးယုံတတ်တတ်မဟုတ်ဘူးခန္ဓာကိုယ်ရဲ့တန်ရှင်းမှုနော်ဒီလက်သေးညှက်တာတို့အငွှင်းအမြင်တွေရှင်းလင်းတာတို့ကြီးတွေချွတ်တာတို့ဒါတွေကိုပါဂျွမ်မာနေ့မှာလုပ်ခြင်းဆွန်နတ်ဖြစ်တယ်နော်ဒီတိုင်းပဲဝရတတ်ဟင်းတို့မင်းတို့နေဟိနော်ဂျွမ်မာနေ့မှာစီတွေပါတွေတေချာလိမ့်တာနော်ဥကောင်းကိုစီလိမ့်ပြီးနော်တတ်တည့်ရဖြစ်အောင်ဒါဒီမုန်းစိတ်တွေကိုစီလိမ့်ပြီးတော့နော်တတ်တည့်ရဖြစ်အောင်လုပ်တာဒါလေးပဲဆွနတ်ဖြစ်တယ်ဒီတိုင်းပဲအောင်ယမတ်ဆူမင်းတွီးပြီးပိုက်တီဟိနော်အိမ်မှာရှိတဲ့အမွှေးတွေတဲကအကောင်းဆုံးအမွှေးနော်အိမ်မှာရှိတဲ့အမွှေးတွေတဲကအမွှေးတစ်ခုခုကိုခန္ဓာကိုယ်မှာနော်စွတ်ဖြန်းခဲ့တာဒါလေးပဲဆွနတ်ဖြစ်တယ်နော်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝဆလမ်အမွှေးချိန်လိန်ချင်းကိုတမန်တော်မြတ်ဆလ္လာဟူအလัยဟိဝဆလမ်နှစ်သက်တဲ့အမွှေးချိန်လိန်ချင်းဆွနတ်ဖြစ်တယ်လေးစားအတက်မိတ်ဆွေညီနောင်များခင်များနော်ကျွန်တော်ဝါကီယာလေးတစ်ခုမနိကပဲဖတ်နော်ဟာဇစ်မောလနာမူဖတီအဗ္ဒူရောဇကာရီဆာနော်ဒါမတ်ဘာရကာတုမ်တခင်ကပြုတ်ပြတယ်ရမဇန်လမှာတဲ့မက္ကာရောက်တော့အမဒီနာရောက်တော့မဒီနာမှာရှိတဲ့နော်ပုဂ္ဂိုလ်တယောက်ကနော်ဒီအချောင်းကိုပြန်ပြောပြတယ်နော်ဒီပုဂ္ဂိုလ်ကဘာပြောလဲဆိုတော့တဲ့လွန်ခဲ့တဲ့နှစ်တချို့အရင်ကမဒီနာမှာအဲကွန်တက်နော်အဲကွန်နေဆင်းတယ်အဲကွန်နေထပ်တိုးပြီးဆင်းတာဘုနကိုရဲရှိတယ်ဒါမှထပ်တိုးပြီးအဲကွန်နေဆင်းတယ်ဆင်းတော့အဲကွန်ရဲ့ပိုက်လိုင်းတွေကနော်အရင်ကဒီမြေကြီးအောက်ကနေပဲသွားသွားထားတာ
เนาะไอ้นูเนี่ยแอร์คอนนี่โหมีจี้ออกกะนี่เนาะไปไลน์ตั้วโหตะเนี่ยมามีจี้โหตู้ดาเด้เนาะไอ้มีจี้อ่ะนี่พี่รอมีจี้โหตู้ไล่แต่คาชะรอมีจี้เนี่ยนี่อม้วยน่ะตะမျိုးถั่วไอ้อม้วยน่ะมัสซีดินะบวยตะคู่ลงโหเป็ดหนั่นตั้วเด้มัสซีดินะบวยตะคู่ลงโหไอ้อม้วยน่ะกะเป็ดหนั่นตั้วเด้ไอ้โหลเนี่ยเนาะดีไซเคิลอินจิเนียร์ริบาริกะเนาะดีเคสโหฉะชิ้นเบ้เนาะมะดีนาเยอิหม่ามโหอะจ้องจาเด้มะดีนาเยอิหม่ามกะอิหม่ามเนี่ยก้องซองว่ามักกะเยอิหม่ามဖြစ်တယ်มักกะเยอิหม่ามโหလှမ်းပြီးအကြောင်းကြားတယ်มักกะเยอิหม่ามကအရာကိုချက်ချင်းเนาะဘိယင်ဖာဟတ်ကလက်လက်ထက်ကเนาะဘိယင်ရှာဖာဟတ်ကိုအကြောင်းကြားတယ်အဲ့ဒီလိုနဲ့ဘိယင်ဖာဟတ်ကဒီသတင်းကိုကြားကြားချင်းเนาะချက်ချင်းပဲเนาะမဒီနာကိုဆင်းလာတယ်ဆင်းလာပြီးတော့အဲ့ဒီမှာအဲ့ဒီတူးထားတဲ့နေရာအမွှေးထွက်တဲ့နေရာကိုကိုတိုင်ကိုကြလာကြည့်တယ်ကြာလာကြည့်ပြီးတော့ဖတ်ဘိယင်ကအာလီမနီနဲ့တိုင်ပင်ပြီးတော့အဲ့ဒီတူးထားတဲ့နေရာကိုပြန်ပြီးမိကြီးဖို့လိုက်ဖို့အမိတ်ပေးလိုက်တယ်เนาะဒါဟာဆက်ပြီးတူးဖို့မသိမှုဒါဟာလျှို့ဝှက်ချက်ပဲဆိုပြီးတော့မိကြီးဖုံဖို့အမိတ်ပေးလိုက်တယ်ဆိုပြီးတော့အဲ့ဒီလိုနဲ့အဲ့ဒီနေရာကိုမိကြီးဖုံလိုက်เนาะဒီနေရာကနေဘာကြောင့်ဒီအမွှေးရဏထွက်လာတယ်ဆိုတာကိုတော့ဘသူမှတိတိကျကျတော့မသိဘူးတို့မှာမောလာနောတီဒိုရစ်ဆခရဝီဆာဒါမတ်ဘာကာတုံတကင်ကပြုတ်ပြတယ်เนาะဒါကဘာလဲဆိုရင်เนาะတစ်ချက်ကတမန်တော်မြတ်ကြီးဆလောဆံနဲ့ထိဆက်နေတဲ့မြေကြီးနော်အဲ့ဒီမြေကြီးကနေအမွှေးရဏံထွက်တာတာထူးဆန်းတဲ့ကိစ္စမဟုတ်ဘူးတဲ့ဘာကြောက်လဲဆိုရင်တမန်တော်မြတ်ဆလောဆံရဲ့ခန္ဓာကိုယ်ကထွက်တဲ့ချွေးကလည်းပဲနော်လောကမှာရှိတဲ့ဘေးရင်မွေးမှာရှင်လို့မရအောင်ကိုမှုလုံအားကြည့်တယ်မှုလုံအားကြည့်တယ်တမန်တော်ရဲ့ချွေးတွင်အဲ့ဒီလောက်မှုတယ်နော်ဒါကြောက်နော်တခါကတမန်တော်မြတ်ဆလောဆံစီမှာအမျိုးသမီးတစ်ယောက်ရောက်လာတယ်သူ့အိမ်မှာသမီးကိုရှာသီလုပ်ပေးဖို့နော်ဟိုရင်မွေးမရှိဘူးဆိုတော့တမန်တော်မြတ်ဆလောဆံခန္ဓာကိုယ်ကထွက်နေတဲ့ချွေးကိုနော်ပလင်းတစ်ခုတည်းထည့်ပြီးတမန်တော်ပေးလိုက်တယ်နော်အဲ့ဒီချွေးကိုဒီသူပြန်ပြောပြတယ်အဲ့ဒီချွေးကိုစွတ်ပြန်လိုက်တဲ့နော်အင်ဂျီကဇင်းတကြီးတစ်ခုလုံးအမွှေးရနံမပြောက်တော့ဘူးတမန်တော်မဆလောက်ဆမ်ကချွေးတင်အဲ့ဒီလောက်မွေးတယ်ဆိုတော့တမန်တော်ခန္ဓာကိုယ်နဲ့ထိဆက်နေတဲ့ဒီမဒီနာကမြေကြီးကနေအမွှေးရနံထွက်တာဟာဒါထူးဆန်းတဲ့ကိစ္စမဟုတ်ဘူးဆိုပြီးတော့နော်ဒီပညာရှင်ကအဲ့ဒီလိုကြီးသားတင်ပြထားဆိုတော့ကတမန်တော်ဆလောက်ဆမ်အမွှေးရနံသုံးဖို့လည်းပဲတမန်တော်တိုက်တွန်းတယ်တမန်တော်ဆလောက်ဆမ်လည်းပဲနော်အမွှေးရနံသုံးတာကိုတမန်တော်နှစ်သက်နောက်တစ်ခုကနော်ဆက်ပြီးတော့တမန်တော်အမိတ်ရှိတယ်သွမ်မာယခရူဂျူပြီးတဲ့အခါမှာဂျွမ်မာဖတ်ဖို့အိမ်ကနေထွက်လာတယ်ဖလာယူဖာရီကိုဘိုင်နက်စ်နိုင်နေနော်ပလီရောက်တဲ့အခါမှာလဲကြော်ခွပြီးအရှိကိုမတော်ဘူးနော်ဘေးနေရာမှာနေရာရလဲအဲ့ဒီနေရာမှာထိုင်လိုက်ဒါကြောင့်ပလီတဲ့ကွန်ဝင်လာတဲ့နေရာမှာအသက်ကပါလဲနော်ပလီတဲ့မှာဘေးနေရာမှာနေရာရလဲအဲ့ဒီနေရာမှာထိုင်ကြော်ခွပြီးလူရက်ပြီးအရှိကိုမတော်ရအောင်အဲ့တခါတခါဒီလိုရှိတယ်အရှိမနေရာတွေကချောင်းနေတယ်အနောက်ကလူတွေကရှေ့မတိုးပေးဘူးဆိုရင်တော့ဒါကိုကအရှိနေရာကိုသွားယူရတာဒါကတော့ရတာပေါ့အဲ့အရှိမှလည်းပဲနေရာမရှိဘူးအလုံးသွားသူထိုင်ပြီးသားမှာနော်အတင်းကိုကြော်ခွပြီးတော့ရှေ့ကိုမသွားရဘူးနော်အဲ့ဒီလိုနဲ့နော်အတင်းကိုကြော်ခွပြီးတော့ရှေ့ကိုမသွားရဘူးနော်ပြီးတဲ့အခါမှာတမန်တော်အမိတ်ရှိတဲ့ဆွန်မာယူဆွလီမှာကိုတိဘာလာဟုသူ့အပေါ်မှာတတ်မှတ်ထားတဲ့ Forest Town ကိုသူချေပွန်တဲ့ဂျူမာနမတ်ကိုစောက်တည်တဲ့ဆွမ်မာယွန်စီတူအီဒါတကလမလ်အီမမ်အီမမ်ခုတ်ဘာပြီးနေတဲ့အချိန်အီမမ်ပြောနေတဲ့အချိန်သူနှုတ်ကိုစိတ်ပြီးနေတယ်အစ်လာဂူဖီရာလာဟုမာဘိုင်နဟူဝဘိုင်နဂျူမာတီလ်အူခရာအရီဂျူမာကနေနောက်ဂျူမာအထိအလ္လာရှိမတ်တခင်သူ့ရဲ့အဖြစ်တွေအားလုံးကိုမာလွန်ငင်းချမ်းသာခွင့်ချင်းမြတ်တော်မူလိုက်မယ်လေးစားအတဲမိတ်စီနေနောက်များခင်မြတာဟာဂျူမာနေ့ရဲ့เนาะဆွန်နတ်တော်တွေเนาะဟိုလောက်ရမယ့်အချက်တွေတမန်တော်မြတ်ကြီးဆလောက်ဆမ်အမိတ်ရှိထားတာဖြစ်ဒီတော့ဂျူမာနေ့မှာအဲ့ဒီလိုဂျူမာရဲ့နေ့ရဲ့ဆွန်နတ်တော်တွေကိုလိုက်နာရဒီတော့အီမမ်ဂဇာလီရာမတ်တူလာအလိုင်တခင်တင်ပြတယ်เนาะအရင်ရင်ခက်ကလူတွေကတဲ့ဂျူမာနေ့အတွက်ကိုဂျူမာနေ့မတိုင်ခင်ကျသာပရိနေ့တွေကကြိုတင်ပြင်ဆင်တယ်အာမနက်ဖြန်ဂျူမာနေ့เนาะမနက်ဖြန်ရေချိုးရမယ်ရေမွှေးလင်းရမယ်အိမ်ကိုတန်ရှင်းလုံးဝဘာလို့စသဖြင့်ပေါ့เนาะဂျူမာနေ့အတွက်ကိုကျသာပရိနေ့တွေကကြိုပြီးတော့ပြင်ဆင်ကြတယ်ဂျူမာနေ့အတွက်ကိုကျသာပရိနေ့တွေကကြိုပြီးတော့အစ်စတိဂ်ဖာတွေဖတ်နေကြတယ်ဂျူမာနေ့အတွက်ကိုကျသာပရိနေ့တွေကအဝေးစားကိုအစဉ်သေးလုပ်ကြတယ်เนาะဂျူမာနေ့ကိုဂျူမာနေ့အတွက်ကျသာပရိနေ့တွေကကြိုပြီးတော့ပြင်ဆင်တယ်အီမမ်ဂဇာလီရာမတ်တူလာအလိတခင်ကအမိတ်ရှိတယ်เนาะလူတစ်ယောက်ကเนาะဂျူမာနေ့အတွက်ကိုဂျူမာနေ့မတိုင်ခင်ရက်ထဲကပြင်ဆင်တယ်ဆိုရင်အဲ့ဒီလူဟာအင်တမတ်ကိုပဲနှစ်ဖူးစာကောင်းတယ်သူပဲเนาะဘဒနစီနဖူးသာဆိုးတဲ့သူကဘလို့လူလဲဆိုရင်နဲ့ဂျွန်မာနေ့မနဲ့ရောက်တော့မှဟာဒီနေ့ပါနေ့လေဟာဂျွန်မာနေ့လားဒီနေ့ဂျွန်မာနေ့လားအော်မင်းနေတယ်ချမ်းအဲ့ဒီလိုပြောတဲ့သူကအဲ့ဒါဘတ်နစ်ပဲကျွန်တော်ဒီနေ့အများကြီးမွတ်ဆလမန်နေအဲ့ဒီလိုပဲနော်ဂျွန်မာနေ့မနဲ့ရောက်တော့မှအော်ပြက်ကြရင်ကြည့်ပြီဒီနေ့ဂျွန်မာနေ့ပဲချမ်းနော်အဲ့ဒီလိုပြောကြအများကြီးမွတ်ဆလမန်နေနော်ဂျွန်မာနေ့နဲ့ပတ်သက်ပြီးအဲ့လောက်ပို့ရသွားကြနော်အဲ့လောက်ပို့ရသွားကြနော်ကျွန်တော်တို့ကိုဗစ်ကာလမှာနော်ပလီတွေအဲ့ဒီတော့ကနော်ခိတ္တာပိတ်ထားတဲ့အချိန်မှာဂျူမာနေ့ရောက်လာတယ်တချို့တွေရှိတယ်
တော့ညနေရောက်သွားပြီဒီနေ့ဂျွမ်မာနီဆိုတာတော့မသိလိုက်တဲ့သူတွေရှိတယ်အမှုမဲ့အမှတ်မဲ့ပဲကုံဆုံးသွားတော့ကျွန်တော်အစွမ်းအတင်ပြသလိုမျိုးပဲလူတွေကပါထင်လဲဆိုရင်ဂျွမ်မာနမတ်ဖတ်ရတာတခုပဲဂျွမ်မာနီရဲ့အလုပ်လို့ထင်ကြတယ်ဒါဟာအင်တာမကူပဲလွှဲမှမှုပဲတော့ဂျွမ်မာနီမှာနောက်ထပ်ဝတ္တရားတွေလည်းပဲရှိတယ်အခြားအခုရှိမှာနောက်ဟာဒီစ်တဘုတ်ကိုကြည့်ကြည့်မယ်နော်ဒီတော့ဒီမှာတင်ပြတယ်တမန်တော်မြတ်ကြီးဆလလောအလိဆမ်ကခင်မာတဲ့လူတွေကဂျွမာနမတ်ကိုဘလောက်ဂျွမာနေ့ကိုအလေးထားလဲဆိုလို့ရှင်နော်ဘလောက်အလေးထားလဲဆိုလို့ရှင်တဲ့နော်ဖတ်ချက်မတိုင်ခင်ကလေးကမှောင်နေတာပေါ့နော်အဲ့ဒီအချိန်ကမိအိမ်ကင်ပြီးတော့တခါတည်းဂျွမာနမတ်ဖတ်ဖို့နော်ပလီသွားလိုက်လေရှိတယ်နော်ဖတ်ချက်ဖတ်ရင်တခါတည်းပလီသွားလိုက်လေရှိတယ်နော်မနက်ဆူဘီစာဒီကဝင်လာပြီဖဂျတ်အချိန်ဝင်လာပြီဆိုရင်ရေမှုချိုးပြီအခုနကျွန်တော်ပြောလို့ပေါ့အဲ့ဒီအချိန်ရေမှုချိုးခြင်းကဒါဆွန်နတ်တဲကိုဝင်သွားပြီအဲ့ဒီမတိုင်ခင်ချိုးခြင်းကတော့ဆွန်နတ်တော်တဲမှာအကျုံးမဝင်ရေမှုချိုးပြီးတော့တခါတဲ့အဲ့ဒီတဲကပလီသွားလိုက်လေရှိကြတယ်ဂျွမ်မာနမတ်စတော့ကိုအတစ်လောက်စောစောသွားတယ်ကျွန်တော်တို့ကတော့နော်ဘယန်ဘေးအချိန်ပြီးမလဲခွတ်ဘာဘေးအချိန်စမလဲခွတ်ဘာဒုတိယခွတ်ဘာလောက်မြင်ရပြီနော်ဒုတိယခွတ်ဘာတော့နည်းနည်းပဲပြီးလဲရတယ်ပြဿနာမရှိဘူးအဲ့ဒီလောက်မှကျွန်တော်တို့ဂျွမ်မာအတွက်လာကြတယ်နော်ဒီတော့နော်ဒီနော်ပလီတွေရဲ့အဝမှာဖရစ်စတာတွေရှိတယ်ပလီတွေရဲ့အဝမှာဖရစ်စတာတွေရှိတယ်နော်အဲ့ဒီဖရစ်စတာတွေကနော်ကျွန်တော်တို့ဒုနီယာမှာယုံသမားယုံမှာရဂျစ်စတာရှိတယ်မလားဒီနေ့ယုံတက်ရင်လက်မှတ်ထိုးယုံစင်ရင်လက်မှတ်ထိုးအဲ့ဒီဖရစ်စတာတွေကလည်းရဂျစ်စတာတကိုင်ကြီးဆောင်နေတာဘယ်သူလာပြီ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 တခါတိုင်းမှတ်နော်ဒီတော့နမတ်အချိန်မှာအမြင်ပလီလာတဲ့သူတယောက်နော်သူနမတ်အချိန်တစ်ချိန်မှာပလီမရောက်လာဘူးဆိုရင်အဲ့ဒီဖရစ်စတာတွေကဟာအမေးလာနေကြ तू မလာပါလား तू မရောက်လာပါလား तू ဘာမြတ်အခက်ခဲရှိနေလဲမသိဘူး तू ကျမ်းမာကြီးမြတ်မကောင်းလို့လားမသိဘူးသူ့ကိုအလားကျမ်းမာကြီးချင်းမြတ်ပါသေးသူ့ရဲ့အခက်ခဲတွေအလားရှိမဲ့တခင်ဝေးကွာစီတော်မူပါဆိုပြီးတော့တော့ပလီရဲ့အဝမှာတောင်းဝန်ကြတဲ့ဖရစ်စတာတွေကသူ့အတွက်သူဟာလုပ်ပေးတယ်တော့ဒီတိုင်းပဲဂျွမာနမတ်မှာလည်းပဲတော့အမေးတန်းအစိုးကြီးလာနေတဲ့သူဂျွမာနမတ်ကိုနော်တခါတလေသူနောက်ချနေတယ်မရောက်ပြစ်သေးဘူးဆိုရင်ဖရစ်စတာတွေသူ့ကိုတရိယာပြီးတော့သူ့အတွက်ဖရစ်စတာတွေတဝါလုပ်ပေးတယ်ဆိုပြီးတော့နော်ဟာဒီစ်စတော်ရီမှာလာရှိတယ်။နော်နောက်ဒီစတော်တရမှာတမန်တော်မြတ်ကြီးဆလလောအလိဆမ်အမိတ်ရှိတယ်။မနိကတဆလယောမလ်ဂျူမာတီကုစလလ်ဂျနာဘတိဂျူမာနီမှာရေချိုးတယ်ရေချိုးတာဘလို့ရေချိုးတာလဲဆိုတော့ဂျနာဘတ်ကိုမတန့်ဖြစ်နေတဲ့သူတယောက်ဘလို့ရေချိုးလဲအဲ့ဒီလူရေချိုးတဲ့ကဲသူရေချိုးတယ်။ပြီးတဲ့နောက်ပိုင်းမှာဆွမ်မရာဟာဖစ်ဆာအတ်တီလ်အူလာဂျွမာနမတ်ကိုပထမအချိန်ပထမရဲ့အချိန်မှာပထမအချိန်ဆိုတာကျွန်တော်တို့ပလီရီရဲ့ပထမဂျမတ်ဒုတိယဂျမတ်ကိုပြောတာမဟုတ်ဘူးเนาะเนาะဂျွမာရဲ့ဂျွမာနေ့ရဲ့ပထမအချိန်အဲ့ဒါဘယ်အချိန်ကိုပြောလဲကျွန်တော်ပြင်ချင်းပြเนาะဂျွမာနေ့ရဲ့ပထမအချိန်မှာလာတယ်ဆိုရင်အလရှမတ်တခင်သူ့ကိုကလအုပ်တကောင်ကူရ်ဘန်နီလုပ်တဲ့ဆော်ဝပ်ချင်းမြင်မယ်ဝမန်ရာဟာဖစ်ဆာတစ်ဆာနီယာဒုတိယအချိန်မှာလာတယ်ဆိုရင်ဖကန်နမကရဘဘကရာသူ့ကိုအလရှမတ်တခင်နွားတကောင်ကူရ်ဘန်နီလုပ်တဲ့ဆော်ဝပ်ချင်းမြင်မယ်ဝမန်ရာဟာဖစ်ဆာတစ်ဆာလီဆာတတိယအချိန်မှာလာတယ်ဆိုလို့ရှင်ဖကန်နမကရဘကဘရှန်အကရန်သူ့ကိုဂျူပါတဲ့နော်စိတ်တကောင်နော်ဟိုကူရ်ဘန်နီလုပ်တဲ့ဆော်ဝပ်ချင်းမြင်မယ်ဝမန်ရာဟာဖစ်ဆာအတ်ရာဘီယာနော်ဖကန်နမကရဘဒဂျာဂျာဇရုဒ္ဓအချိန်မှလာတယ်ဆိုလို့ရှင်သူ့ကိုအလရှမတ်တခင်နော်ချက်တကောင်ကူရ်ဘန်နီလုပ်တဲ့ဆဝါချင်းမြင်မယ်နော်ဝမရာဟာဖစ်ဆာတီလ်ခါမီဆာဖကန်နမကရဘဘိုင်ဒွာနော်ပြင်စမအချိန်မှလာတယ်ဆိုရင်သူ့ကိုအလရှမတ်တခင်ချက်ဥတလုံးကူရ်ဘန်နီလုပ်တဲ့ဆဝါချင်းမြင်မယ်ဖိဒါခရဂျလ်အီမမ်အီမမ်အခုထွက်လာပြီးခွတ်ဘာပြီးဖို့အတွက်ဟဒရတ်တီလ်မလာအီကာယစ်တမီအူနာဇီခရအဲ့ဒီအချိန်မလာအီကာရီရလည်းပဲနော်ခွတ်ဘာနားထောင်ဖို့အတွက်အားလုံးအသည့်နေရာယူလိုက်ကြတယ်ဒီတော့အဲ့ဒါပထမအချိန်နော်ကလအုပ်ရမယ့်သူရဲ့လာရတဲ့အချိန်ကဘေးအချိန်လဲဒါနဲ့ပတ်သက်ပြီးဟာဒီစ်ပြဏရှင်တွေကရှင်းပြတယ်နော်အီမမ်ဂဇာလီရာမတူလာလေးတခင်ကရှင်းပြပထမအချိန်ဆိုတာကတဲ့နော်မနက်ဆူဘီစာဒစ်ဖဂျရ်အချိန်ကလေးကဂျွမာအတွက်လာလိုက်တဲ့သူကိုနော်ကလအုပ်တကောင်နော်ကူရ်ဘန်နီလုပ်တဲ့ဆဝါပ်အလတ်ချင်းမြင်နော်ဒီတော့ဒုတိယအချိန်ဆိုတာကနေထွက်ပြီးတော့နော်15မိနစ်17မိနစ်အတွင်းပေါ့မဂရူအချိန်လေးအဲ့ဒီအချိန်အတွင်းထဲမှာပလီကိုလာတာအဲ့ဒါဒုတိယအချိန်ဂျွမာနမတ်ဖတ်ဖို့အဲ့ဒီအချိန်အတွင်းထဲမှာပလီကိုလာတာဒုတိယအချိန်နော်အဲ့ဒီအချိန်လာတဲ့သူကိုဘာရေးဆော်ဝပ်ချင်းမြင်မလဲနော်ဒီနွားတကောင်ကူရ်ဘန်နီလုပ်တဲ့ဆော်ဝပ်ချင်းမြင်နော်အဲ့ဒါဒုတိယအချိန်နော်တတိယအချိန်ဆိုတာဘယ်အချိန်လဲနော်အစ္စရာခ်အချိန်မှာလာတဲ့သူနော်အစ္စရာခ်အချိန်မှာလာတဲ့သူသူ့ကိုအုံနာပြောခဲ့တာဗာလဲနော်သူ့ပေါ့နော်စိတ်သူနော်ဒီလိုဒါရဝါကူရ်ဘန်နီလုပ်တဲ့ဆော်ဝပ်အလရှင်မတ်တခင်ချင်းမြင်မယ်နော်ပြီးတဲ့အခါမှာဇရုဒ္ဓအချိန်ဇရုဒ္ဓအချိန်ဆိုတာကဇရုဒ္ဓအချိန်နဲ့ပိစမအချိန်ဆိုတာက
charge အချိန်ကိုပြောတာ charge အချိန်7နာရီခွဲ12နာရီ10နာရီခွဲ17နာရီ12နာရီအဲ့ဒီဝင်းချိန်ပေါ့အဲ့ဒါဒီဒါသရုပ်ထာနဲ့ပစ္စမအချိန်အဲ့ဒီအချိန်တွေမှာလာတဲ့သူဆိုရင်တော့ဒါဟာချက်တကောင်သူမဟုတ်ဥတလုံးကုရ်ဘန်နီလုပ်တဲ့ဆဝါအလ္လာဟ်ရှင်မတ်သခင်ချစ်မြင်မယ်ဘေးအချိန်မှာနေမွန်းတဲ့သွားပြီလေအဲ့ဒီအချိန်မှာနောက်ပိုင်းမှာမှလာတဲ့သူတော်တော်ဘာမှရဖို့မရှိဘူးပါမရဘူးမရှိဘူးဒီနေ့တော့အများကြီးလူတွေရဲ့ဂျူမာနမတ်ဖတ်ဖို့လာတဲ့အချိန်ကအဲ့ဒီအချိန်ဖြစ်နေတယ်။တော့ဂျူတာကျောက်ဂျူမာနမတ်ကိုဆော့ဆော့လာပါ။တော့ပလီမှာဘယန်ရှိတယ်ဘယန်အစီအစဉ်ကိုနားထောင်ပါ။ဂျူမာနမတ်ကိုကျွန်တော်တို့ဆော့ဆော့လာပါ။ဂျူမာနမတ်ဆော့ဆော့လာတဲ့သူဟာအလ္လာဟ်ရဲ့ထံတော်ပါမှာတန်မှုရှိတဲ့သူဖြစ်တယ်။ Now this to the tournament ကြီးဆလောက်ဆမ်းမိတ်ရှိတယ်။တော့ဝအန်ဟူအန်ရာဆူလလာဟီဆလလာဟူအလัยဟီဆမ်ဇကရာယောမလ်ဂျူမာနော်ဂျူမာနီမှာဂျူမာနီရဲ့အကြောင်းတင်ပြရင်းနဲ့ဖကောလာဖီဟာဆာတွန်တမနောအမိတ်ရှိတဲ့လာယူဝဖီကူဝအဘဒုမွတ်စလင်နော်အီမက်ရှင်ဘန်ဒါကားတဲ့အဲ့ဒီနေ့နဲ့ပတ်သက်ပြီးသူမသိဘူးနော်မသိဝဟဝကာအီမွန်ယူဆလီနော်သူတို့မသိဘူးသို့ပေမဲ့လည်းပဲသူယက်စ်အလူလာရှေအန်အီလာအတောအီယာဝါရှာရဘီအဒီယူကလီလူဟာနော်အချင်းတစ်ချင်းရှိတယ်အဲ့ဒီအချင်းမှတစ်ချင်းမှဘန်ဒါတောင်းလိုက်တဲ့သူကအလမုတ်ချကဘူလုံမယ်နော်ဒီလိုပညာရှင်တွေကတင်ပြတယ်ကာသရညကိုအလ္လာဟ်ဘလို့လျှို့ဝှက်ထားလဲဂျူမာနီရဲ့ဒွါကဘူလ်ဖြစ်မဲ့အချိန်ကိုလည်းပဲအလ္လာဟ်လျှို့ဝှက်ထားတယ်ဘေးအချိန်လဲဆိုတော့ရောရှင်းရှင်းလင်းလင်းတိတိကျကျဟာဒီသ်တော်မှာမလာရှိထားဘူးတမန်တော်ဆလောက်ဆမ်ဒီလောက်ပဲအမိတ်ရှိတယ်ဝါအရှာရဘီအဒီဟီယုကလီလူဟာလက်ကလေးနဲ့တမန်တော်အမှတ်အသားနော်အရှာရာလုတ်ကြီးညွှန်းပြီးတော့အဲ့ဒီအချိန်ကတူတူလေးပဲနက်နဲလေးပဲအများကြီးတော့မဟုတ်ဘူးဆိုပြီးတော့တမန်တော်အမိတ်ရှိတယ်ဒါကြောင့်ဂျူမာနီမှာအချိန်တစ်ချိန်ရှိတယ်ဒွါကျိမ့်တဲ့ကဘူလ်ဖြစ်မဲ့အချင်းအဲ့ဒီအချင်းဘေးအချင်းလည်းမသိဘူးတာကြောက်ဂျူမာနီတနေ့တာလုံးသူကကျွန်တော်တို့များမြောင်ဆိုတာတောင်းတင်တယ်ဘေးအချင်းသူကကဘလူဖြစ်မဲ့အချင်းနဲ့တိုက်ဆိုင်သွားမလဲမပြောနိုင်ဘူးကျွန်တော်တို့တော်တော်များများကဒီအချင်းကိုတော့သိတယ်ခုတ်ပါနှစ်ခုကြာထိုင်တဲ့အချင်းဒါဟာဖြစ်နိုင်ချေတစ်ခုပဲနော်ဒီအချင်းရေလို့ကျင်းတည်လေပဲမဟုတ်ဘူးနော်ပညာရှင်တွေရဲ့ကြားထဲမှာနော်အမျိုးမျိုးဒီအချင်းနဲ့ပတ်သက်ပြီးဘေးအချင်းဖြစ်နိုင်မလဲဆိုတာနဲ့ပတ်သက်ပြီးနော်သုံးသက်ချက်တွေရှိတယ်တချို့ပညာရှင်တွေကတင်ပြတယ်နော်နေမွန်းလွေးချင်းကနေအီမမ်ကခုတ်ပါပြီးတဲ့အချင်းအတိအဲ့ဒါသူကကဘူလ်ဖြစ်မဲ့အချင်းတချို့ပညာရှင်တွေကတင်ပြတယ်အဆာကနေမဂရစ်ကြားအချင်းအဲ့ဒါဂျူမာနီရဲ့သူကကဘူလ်ဖြစ်မဲ့အချင်းနော်ဟာဇရှ်ရှေခ်ကူလာဒီစ်မောလနာဇကရီယာရာဟ်မတ်တူလာအလัยဖာဇိုင်လီအာမလ်ကျမ်းရှင်ဆိုလို့ရှင်နဲ့နော်အဆာအချင်းရောက်ပြီးဆိုရင်မဂရစ်အထိလုံးဝဒီကေတဲ့သူတွေလေမောရာကဘာရီထဲမှာလုံးဝနေမွန်းပြီးနေလိုက်တယ်ဘသူနဲ့မှမတွေ့တော့ဘူးဘာစကားမှလည်းပဲမပြောတော့ဒီတိုင်းပဲဟာဇရ်ဖာတီမာတခင်မကြီးနဲ့ရဒီအလ္လာဟ်အလာအနဟာတခင်မကြီးနဲ့ဖာဒတ်ဖာတီမာရဒီအလ္လာဟ်အန်ဟာတခင်မကြီးနဲ့ပတ်သက်ပြီးလာရှိတယ်တခင်မကြီးကတဲ့နော်ဂျူမာနီနေဝင်ကန်ဒီအချိန်ရောက်ပြီဆိုရင်တခင်မကြီးကတော့အပြင်မထွက်နော်ဂျူမာတယောက်ကိုခေါ်ပြီးတော့နော်တခင်မကြီးကအပြင်မှာကြိခိုင်းနေနေဝင်တော့မှလာတစ်ချက်ကြည့်ရအဲ့ဒီလိုနဲ့နေကဝင်ကန်ဒီအချိန်ရောက်လာပြီ10မိနစ်15မိနစ်အလိုပေါ့အဲ့ဒီအချိန်ရောက်လာပြီဆိုရင်တခင်မကြီးကမှားထားတယ်ငါ့ကိုအမြန်လာပြီးအကြောင်းကြာအဲ့ဒီလိုနဲ့ဒီတော့ဂျူမာကလာပြီးအကြောင်းကြားပြီးဆိုလို့ရှိရင်တခင်မကြီးရတဲ့အဲ့ဒီအချိန်လုံးဝတူအားထဲမှာနေမွန်ပြီးနေလိုက်လေးရှိတယ်။နောက်တစ်ချက်ဂျူမာနေ့မှာသူကများမြောင်စွာတောင်းတင်တယ်။ဂျူမာနေ့ပလီကိုဆွဆွလာပြီးတော့နောက်ဂျူမာနမတ်ဖိုင်နေပဲနဲ့လည်းပဲသူကအများကြီးလှုပ်တင်သလိုဂျူမာနေ့ရဲ့အဆက်နဲ့မဂရစ်ကြားမှာလည်းပဲသူကထဲမှာနေမွန်တင်တဲ့အထူးသဖြင့်ဂျူမာနေ့နေဝင်ကန်ဒီအချိန်သူကများမြောင်စွာလှုပ်ပြီးတော့သူကထဲမှာနေမွန်ပြီးတော့ကုံဆုံးတင်တယ်။ဘေးအချိန်ကအလတ်ထံတော့ပါမှာကဘူဖြစ်မဲ့အချိန်လေးဆိုတာကျွန်တော်တို့မသိဘူးအဲ့ဒီအချိန်နဲ့တိုက်ဆိုင်သွားရင်တော့ကျွန်တော်တို့ရဲ့ dua တွေချိန်တည်ကဘူဖြစ်သွားမှာပဲလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာ Now this dot ya ma tamaramya chi salaw sam ami shi de qala rasulullah sallallahu alaihi wasallam inna aftali ayyamikum yawm aljum'a fa aktharu alayya minas salati fi fa inna salatakum ma'rusatun alay no တင်တို့အတွက်အထွတ်မြတ်ဆုံးနေ့ဂျူမာနေ့အဲ့ဒီဂျူမာနေ့မှာငါကိုရောကိုဒရုရှရီမြောင်များစွာဖတ်ပြီးတော့ပို့ပါ။ဘာကြောင့်လဲဆိုရင်ဂျူမာနေ့မှာအတင်တို့ရဲ့ဒရုတင်ငါကိုရောစီကိုနော်ပို့ဆောင်ခြင်းခံရတယ်။ဒါကြောင့်ဂျူမာနေ့ရဲ့ဝိတရားတစ်ခုကဒရုရှရီမြောင်များစွာဖတ်ပြီးတော့ဂျူမာနေ့ကိုကျွန်တော်တို့ကွန်ဂျူမာနေ့မှာဒရုများစွာဖတ်ကဂျူမာနေ့တနေ့ကုန်နှုတ်ကနေဒရုရှရီကိုများမြောင်စွာဖတ်နေတဲ့ဒီဝက်တစ်ခုရှိတယ်ဖာဇိုင်လီအာမလ်ချန်နဲ့မှာလည်းပဲလာရှိတယ်ဟာဇတ်အဘူရိုင်ရာတခင်ဆင့်ပြန်တဲ့တမန်တော်မြတ်ကြီးဆလောက်ဆမ်အမိရှိတယ်လူတယောက်ကဂျူမာနေ့အဆက်နမတ်အပြီးမှာ
နော် तू ထိုင်နေတဲ့အဲ့ဒီအစနမတ်ဖတ်တဲ့နေရာမှာပဲထိုင်ပြီးတော့နော်အဲ့ဒီနေရာမှာပဲထိုင်ပြီးတော့ तू သူဒီသူရ်ရှရီဖ်ကိုအချိန်80ဖတ်လိုက်တယ်အလ္လာဟူမ်မဆလီအလာမုဟမ္မဒီနနဘီယယ်အွမ်မီဝါလာအာလီဟီဝါအစဝါလာအာလီဟီဝဆလမ်တစလီမာဒီသူရ်ရှရီဖ်အလ္လာဟူမ်မဆလီအလာမုဟမ္မဒီနနဘီယယ်အွမ်မီဝါလာအာလီဟီဝဆလမ်တစလီမာနော်ဒီသူရ်ရှရီဖ်ကိုနော်လူတယောက်ကဂျူမာနေ့အစံနမတ်ပြီးအစရဖတ်တဲ့နေရာမှာပဲထိုင်ပြီးတော့နော်သူသရုရှရီဖ်ကိုအချိန်80ဖတ်လိုက်တဲ့ဆိုရင်နော်သူရဲ့နှစ်ပေါင်း80ကေကွန်နာတွေကိုအလမာဖလုတ်တော့မှုလိုက်လိမ့်မယ်ဆိုပြီးလာရှိတယ်ဒီအမလီပဲလေပဲကျွန်တော်တို့လုတ်သိနေတယ်တရှုပင်နာရှင်တွေကတင်ပြတယ်ဒီသရုရှရီဖ်ရဲ့လို့လည်းမဟုတ်ပါဘူးဘယ်သရုရှရီမဆိုကိုအလွေရတဲ့သရုရှရီဖ်ကိုဖတ်ချင်းဖြစ်လေပဲနော်ဒီအကျိုးဆောဝါကိုအင်ရှာလာရယူနိုင်မှာဖြစ်တယ်နော်ဒါလေးလေပဲဘလောက်မှကြာမဲ့ကိစ္စမဟုတ်ဘူးဂျူမာနေ့အစနမတ်အပီမှာဒီအမလ်ကိုလည်းပဲကျွန်တော်တို့လုတ်သိနေတယ်နောက်တစ်ခုကဂျူမာနေ့မှာဆူရာကာဟဖ်ဖတ်တဲ့နေနော်ဂျူမာနေ့မှာဆူရာကာဟဖ်ဖတ်တဲ့နေနော်ဆူရာကာဖတ်ချင်းဂျူမာနေ့ဆူရာကာဖတ်ချင်းနဲ့ပတ်သက်ပြီးလာရှိထားတယ်ဂျူမာနေ့မှာဆူရာကာဖတ်တဲ့သူအလရှိမတ်တခင်နော်နှုတ်တစ်ခုဖြစ်ထွန်းစေလိမ့်မယ်အဲ့ဒါဟာနောက်တစ်ပတ်ဂျူမာအထိနော်ရှိနေလိမ့်မယ်နော်ဂျူမာနေ့ဆူရာကာဖတ်တဲ့သူရဲ့အိမ်ပန်ကိုအလရှိမတ်တခင်ထိမ့်သိမ့်ဆောက်ရှောက်တော်မူမယ်ဂျူမာနေ့ဆူရာကာဖတ်တဲ့သူတကြလ်ပေါ်လာတဲ့အချိန်မှာကျန်တဲ့သူတွေကြောက်ရွံ့စိုးရိမ်တုန်လှုပ်နေရပေမယ့်နောက်သူတကြလ်ကိုရေးရေးကြီးရင်ဆိုင်အန်တုနိုင်လိမ့်မယ်ထပ်ပြီးတော့ဒါနဲ့ပတ်သက်ပြီးသူတော်စင်တွေကတင်ပြတယ်ဂျွန်မာနိနော်ဆူရာကာဖတ်တဲ့သူကိုတကြလ်ကအန်တရယ်ကနေအလရှိမတ်တခင်တိမ့်တိမ့်ဆောက်ရှောက်တကြလ်ကိုသူရင်ဆိုင်နိုင်လိမ့်မယ်ဆိုတော့တကြလ်ဆိုတာကကဘာကျော်လူလိန်ကြီးပဲကသတကြလ်ဆိုတာကအင်မတန်ကြီးကျယ်တဲ့လူလိန်ကြီးပဲတကြလ်ဆိုတာကသူကအားလုံးလိမ့်မှာနော်ဂျန်နတ်ရှိတယ်ပြောပြီးဂျန်နမ်လည်းဝင်သူဂျန်နတ်ထဲကိုသွားတယ်သူကဂျန်နမ်ရောက်သွားမယ်နော်ဂျန်နမ်ထဲကိုသူဖူးတယ်သူကဂျန်နတ်အားလုံးတလွေးတွေပဲသူကအဲ့ဒီလိုလိမ့်လေလေပြားတာနော်တကြောက်တကြလာအကြီးဆုံးလှည့်ပြားသူလိမ့်လေသူကြီးဒါတော့ဆိုရာကာဖတ်တဲ့သူဟာတကြလို့လူလိမ့်ကိုတော့ရင်းဆိုင်နိုင်မယ်ဆိုရင်နဲ့လောကမှာရှိတဲ့ဂျန်တဲ့လူလိမ့်တွေနော်သူ့ကိုဘယ်သူမှဒုက္ခရောက်အောင်လုပ်နိုင်မှာမဟုတ်ဘူးတကြလောင်သူ့ကိုဒုက္ခရောက်အောင်မလုပ်နိုင်အောင်ဒါကြောင့်လောကမှာလိမ့်လေလှည့်ပြားတဲ့သူဆိုတာကျွန်တော်တို့ပေါင်းခြင်းမှာအများကြီးရှိတတ်တာပဲအဲ့ဒါကြောင့်မလို့ဆိုရာကာဖတ်တဲ့သူကလူလိမ့်တွေရဲ့အန်တီရဲ့သူ့စီကိုကြရောက်မှာမဟုတ်ဘူးဒါကြောင့်ဒါဂျွန်မာနေ့မှာဆိုရာကာကနော်ဖတ်တင်တယ်နော်အိမ်နေအိမ်နေမှာမိသားစုသားသမီးအားလုံးကိုဂျွန်မာနေ့မှာဆိုရာကာဖတ်ဖို့တိုက်တွန်းပါကျွန်တော်တို့ကိုယ်တိုင်လည်းပဲဖတ်အိန္ဒူအိန္ဒာအားလုံးဂျွန်မာနေ့မှာဆိုရာကာဖတ်ခိုင်းပါဒီတိုင်းပဲနော်ဟာဇတ်မူလာမ်တီတကီဥစမာနီဆပ်ကတင်ပြတယ်ဆလာတုတ်တစ်ဘီနမတ်နော်အဲ့ဒါလေးပဲကျွန်တော်တို့နော်အိမ်တိုင်းအိမ်တိုင်းမှာနော်ဂျွန်မာနိဆလာတုတ်တစ်ဘီဖတ်တဲ့အလေးအချိန်လေးပဲလှုပ်တင်နေတာဟာအင်တာမတ်ကိုပဲအချိုးရှိမဲ့အမလေးဖြစ်ပါတယ်နော်ဒါဂျွန်မာနိနဲ့ပတ်သက်ပြီးလှုပ်တင်လှုပ်ထိုက်တဲ့အမလေးတွေကိုကျွန်တော်တင်ပြလိုက်တာဖြစ်ပါတယ်အလရှိမတ်သခင်နော်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များနိုင်နိုင်နိုင်တဲ့တော်ဖစ်ချင်းမဲ့တော်မှုပါသည်အင်ရှာလာမနက်ဖြန်ဂျွန်မာနိဆိုတော့အားလုံးပဲနော်ဒီအမလေးကိုမှတ်သားပြီးလှုပ်ကြမယ်မလားအင်ရှာလာဆက်သွားလှုပ်လိုက်မယ်နော်سبحان ربي الآل الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين رب اغفر وارحم وأنت خير الراحمين رب ارحمهما كما ربياني صغيرا ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما يا الله جنم يريه دعاء لكن مبا يا الله جنم يريه أبيتوي كو ألم ماف لو تو مبا يا الله جنم يرو غناري غاني توبا لو بار يا الله جنم يريه توبا كو الله لكن مبا يا الله الله لكن رمضان كو فتا ناين توفيق الله چيمي تو مبا يا الله الله لكن نماز تي كو فن ناين توفيق الله چيمي تو مبا الله لكن جمعه ني كو الله شمت تكين جنم يرو كو چيمي تو مبا يا الله نماز تي အချောင်းကဂျွန်မာနေ့ရဲ့အချောင်းကရမဇန်ရဲ့အချောင်းကနဲ့ကျွန်တော်မျိုးရဲ့ကိုနာရီမဖြစ်မှုအလရှင်မတခင်ချင်းမေပေတနာတော်မူပါယလရှင်ဂျွန်မာနေ့ကိုတံပို့ထားနိုင်စွာအလချင်းမေပေတနာတော်မူပါဂျွန်မာနေ့မှာပြုလုပ်တဲ့အမလ်လေးတမန်တော်များကြီးဆလောက်ဆံညွှန်ကြားထားတဲ့အမလ်လေးကိုအပြည့်အဝလုပ်နိုင်တဲ့တော်ဖစ်အလရှင်မတခင်ချင်းမေပေတနာတော်မူပါယလရှင်ကျွန်တော်မျိုးတို့လက်မရမဇန်မှာပြုလုပ်ခဲ့တဲ့အမလ်လေးကိုလည်းအလလက်ခံတော်မူပါကြံရှိတဲ့ရက်တွေမှာလည်းမြောင်များစွာအမလ်အီဘာဒတ်တည်လုပ်နိုင်တဲ့တော်ဖစ်အလရှင်ချင်း
မီပိတနာရမှုပါယလရှင်ကျွန်တော်မျိုးရဲ့တူအားကိုလက်ခံတော်မူပါတမန်တော်မြတ်ကြီးမုဟမ္မဒုရဆူလ္လာဆလ္လာလာဟူအလัยဟိဆလမ်ကိုအကြောင်းခံပြီးကျွန်တော်မျိုးတို့အားလုံးရဲ့တူအားကိုလက်ခံတော်မူပါရော့ဘနာတကဘလ်မင်နာအင်နကအန်တဆမ်မီအူလာလီမ်ဝတူဘအလိုင်နာအင်နကအန်တတဝါဘူရဟီမ်ဆူဘဟာနလ္လာဟ်ဝဘီဟမ်ဒီဆူဘဟာနလ္လာဟ်လအဇီမ်ဆူဘဟာနရဘီကရဘ်အစ်ဇတ်အမ်မာယဆီဖွန်ဝဆလာမ်အလလ်မုရ်ဆလီ